တော့လို့ရှိရင်လွတ်လွတ်လပ်လပ်မတော်ရတာကတော့အဓိကပါเนาะအင်းကြီးအနှက်တွေပါလေဆိုတော့ဝတ်လို့မရတော့ဘူးတခုဆိုလို့ရှိရင်တို့လမ်းမှာစစ်တာဆေးတာနောက်ပြီးတော့လူငယ်တွေအနေနဲ့ကိုယ့်ရဲ့ privacy တခုလို့ပြောလို့ရတဲ့ဖုန်းတွေပါเนาะတို့အနေနဲ့အကုန်လုံးတို့ဆက်ချင်တာစစ်တယ်ဖုန်းထဲမှာမတင်ခါတာတွေ့လို့ရှိရင်လည်းအကုန်လုံးဘာမှပြောဆိုစစ်စစ်နင်းမျက်မရှိသိမ်းတာလို့ပါပြီးလို့ရှိရင်လူပါအမြင်ပြုတာလို့ပါတော့เนาะအဲ့လိုမျိုးဟာကြီးလည်းရှိရဲ့ပုံမှန်သွားလာနေထိုင်နေရဲ့အရှင်မဒီအကောင့်ကအဲ့လိုကိုဖုန်းထဲမှာအများရှိနေတဲ့သူကဘယ်ချိန်မှာဘယ်လိုစစ်စစ်ခံရမလဲဘာညာဆိုရဲအဲ့လိုစိုးရိမ်မှုခိလန်မှုပြောကြအဲ့လိုကိုအကောင့်နေမှာရှိတဲ့တယောက်ကနေပြီးတော့ဒါတွေစက်ကွင်ရောင်းနေစစ်ကောင်စီရဲ့ထောက်တိုင် channel တွေကိုအရင်ပေးလို့မှာမျိုးလည်းစပြီးမြေပေါ့เนาะအဲ့လိုစိုးရိမ်မှုတွေနေတော့တုံးနေရတယ်ပေါ့เนาะ social media တောင်းရတာလူလာတော့ပေါ်ရတာကတော့ဘာမှမရှိနေတော့လို့ခံစားရတယ်ပေါ့နော်။အဲဆိုဒါကိုအကောင့်ကိုရဲ့ Facebook တွေအဲ့လိုမျိုးနေရာမှာကိုခံနေကို share လာတော့မှအနေပြမလားဆိုရယ်ခံစားချက်မျိုးအခြေဝင်ပြီးတော့တည်းဆိုတော့ဒါကောင်းတာမကောင်းဘူးပေါ့နော်။ဟိုအချိန်ဒီနှုန်းမှာဖုန်းစစ်ခံရတယ်။အဲ့ဒါကြီးတောင်းတယ်အဲ့လိုမျိုး share တာရေးတာတော့မလုပ်ဖြစ်တာလည်းပါမယ်ဖြစ်နေ။မကြိုက်တာဘူးမကြိုက်ဘူးလို့သွားပြောပိုင်ခွင့်မရှိတဲ့အဲ့လိုလက်ပောက်တွေပိတ်ထားသလိုပေါ့လေလက်ပောက်တွေပိတ်တာမဟုတ်ပါဘူးနားတွေရောမျက်လုံးတွေရောအကုန်ပိတ်ထားတာအခုဆိုလည်းဟိုအပြစ်ပြောလို့မရဘူးပေါ့လေဒီတဲ့ဟိုအခုကဒီမှာဒီလူလူကကာသမားစကားနဲ့ပြောရတယ်ပုံလောင်းခံလာရတယ်ပေါ့လေဒီအခြေအနေတွေကတော့မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းလိုက်တဲ့2021 February 3ရက်နေ့နောက်ပိုင်းပြည်သူလူထုကြုံတွေ့ခံစားခဲ့ရတဲ့အခြေအနေဖြစ်ပါတယ်နိုင်စံဘဝမှာကြုံတွေ့နေရတဲ့စာဝတ်နေရဲ့အဆင်မပြေမှုအာနာသိန်းစစ်တပ်ရဲ့ငံပြန်လုံးတဲ့စီမံခန့်ခွဲမှုတွေကြောင့်ကျလာတဲ့ဒုက္ခတွေကိုပြည်သူလူထုဟာခါးစည်းခံရပေမဲ့ထို့ပေါ်ပြောဆိုခွင့်မရှိရေငုံနှုတ်ပိတ်အန်ကျိတ်နေရတဲ့နေရပ်တွေဖြစ်ပါတယ်။ဘာလို့လဲဆိုတော့စစ်တပ်ဟာသူတို့ကိုဝေဖန်အဖြစ်သင်ရင်နှုတ်နဲ့ပြောတာအစအမှုအရာနဲ့ပြတ်တာတာဆုံးအကုန်လုံးကိုပိုက်စိတ်တိုက်လိုက်လံရှာဖွေဖမ်းဆီးနှိပ်စက်ထောင်ချနေလို့ဖြစ်ပါတယ်။ဒီစက်တက်ကကုမ္ပဏီဝန်ထမ်းတွေစက်တက်ကုမ္ပဏီတွေမှာအလုပ်ဝင်နေကြတဲ့နန်းစီဒီယမ်တွေပေါ့နော်သူတို့ကိုကျွန်တော်ကဟိုပြင်းပြင်းထန်ထန်ဆဲဆိုပြီးတော့အွန်လိုင်းမှာထိုးနှက်ပြီးတင်တဲ့အတွက်သူတို့ကကျွန်တော်ကိုဟိုကြောက်ချပြီးတော့တိုင်ပြီးတော့ဖမ်းဆီးခိုင်းတာပေါ့နော်အဲဒါကြောင့်မလို့ကျွန်တော်ဖမ်းဆီးခံခဲ့ရတာဖြစ်တယ်စက်တက်ကအာဏာသိမ်းလိုက်ပြီဆိုကြတဲ့ကသူတို့ကသူတို့ကိုဆန့်ကျင်တဲ့သူတွေလက်နက်နဲ့ပဲဆန့်ကျင်သူဖြစ်စေဒီလိုမျိုးပေါ့နော်ဆိုရှယ်မီဒီယာကနေပဲအဲလုံဆော်ပြီးဆန့်ကျင်သူဖြစ်စေသူတို့ကတော့အဲဖမ်းဆီးတာတွေအကျဉ်းချတာတွေလို့ကိုသူတို့ဘက်ကအသိမဲ့ပေါ့နော်အဲ့ဒီအချိန်မှာကျွန်တော်တို့ကလည်းသူတို့ကိုစန့်ကျင်မှုစူးစမ်းတယ်ပေါ့ကျွန်တော်တို့ရဲ့တက်နိုင်တဲ့နီလန်နဲ့တော်ရဲသွားပြီးလက်နက်ကင်မှုမတက်ဆွမ်းနိုင်ပေမဲ့လည်းအွန်လိုင်းကနေအလိုမျိုးတင်တယ်အလိုမျိုးတင်တာတွေကိုလည်းစောင့်ကြည့်တဲ့သူကစောင့်ကြည့်တယ်ပြီးတော့ CRM တွေလုပ်တယ်အဲ့ဒီခါကျတော့သူတို့ကအများကြီးကျွန်တော်ကိုစောင့်ကြည့်နေပြီးတော့နောက်ဆုံးတော့ပေါ့နော်တိုင်တန်းတဲ့သူတွေရှိတဲ့အတွက်သူတို့ကသူတို့ရဲ့တာဝန်ပေါ့ဒါကတော့သူတို့ကတော့အာဏာရှင်ဖြစ်တဲ့အတွက်သူတို့ကိုစန့်ကျင်ဖမ်းမှာပဲထောင်ထဲထည့်မှာပဲပေါ့နော်အဲ့ဒီခါကျတော့အဲ့လိုမျိုးလုပ်တာဖြစ်တဲ့အတွက်ဒီလွတ်လပ်စွာပြောဆိုခွင့်တွေလွတ်လပ်စွာစုယုံခွင့်ထုတ်ဖို့ခွင့်အကုန်လုံးဘာမှမရှိတော့ဘူးပေါ့နော်။ဒီလိုမှလောက်ဆောင်ဖို့ပါမီတော့ပါမီတော့အဲဒီဝါတော့ဒီလိုဝင်တယ်။ရောမတဲမလားဟဲ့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 ကျွန်မမြေသားကပုတ်ကခဲတတ်မိတော့မဟုတ်ဘူး။ဒါမှမဟုတ်ဖုတ်ဘမသတ်တွေရေးတပ်ပြီးဝေဖန်ပြဆုတ်ခဲ့ပါတယ်။အဲဒါကိုစိတ်ခွေးလေးကတိတ်တပ်ပြီးကျွန်မမြေသားကိုငါငါကကြီးကြားဖက်တို့နဲ့ဟာသိခဲ့ပါတယ်။ကျွန်မမြေသားတဲ့ဘာလို့ကမှမလုပ်ပိနေခဲ့ပါဘူး။သူတို့ဖမ်းပြီးတော့မြို့မြို့နှိပ်စက်ပြီးတော့ထောက်တန်းချခဲ့တော့ပါရှင်ပြောလို့မရနိုင်တဲ့ဆိုင်အနာလက်ထံမှမလို့ပါမပြောခွင့်မရခဲ့လို့ပါရှင်တရားမျှတမှုဆိုတာလို့ဝမရှိပါဘူးရှင်အခုကျွန်မတို့မြန်မာနိုင်ငံမှာကိုစင်းတို့တို့လည်းအရင်သမတလည်းလာတော့တွေကိုလည်းတွေ့ရပါတယ်မိတို့လည်းခဏခဏပြတ်တော့တွေကိုတွေ့ရပါတယ်ရှင်အဲ့မှာကျွန်မတို့ပြည်သူတွေနဲ့လို့ဝပြောခွင့်မရပါဘူးရှင်တကယ်လို့သိမခန့်နိုင်လို့ပြောလိုက်ပြီးဆိုရင်လည်း security ကလည်းရပြီးဖတ်စီတော့မယ်အဲ့တော့ကြကြမှာတို့ပြည်သူတွေကမတရားဘူးဆိုတော့မပြောဘဲနဲ့ညှိခံနေရတော့ပါဒီဘောင်ပဲတရားရှိရေတရားနာကြည့်စားကြောင်းရေခွားလက်ထမှာတော့ငါးနှစ်ကငါတို့ရည်ရစင်ဒီမမမပြတ်တဲ့အပြင်ကိုမိသားကားတော့မှငါတို့ကိုချော့ပေးသေးတယ်။အဖွားကြီးငါးနှစ်ပဲတအုပ်ချုပ်သွားတာ။မင်းတို့အဲ့ဒီဖွားကြီးကထမိန်နဲ့မင်းတို့လိုက်ပြီးတော့ငါပြီးနင်းလိုက်အောင်လိုက်ပြီးတော့အဲ့ခေါင်းပေါ်ဆွတ်ထားလိုက်အောင်မင်းတို့စောက်ရမရှိဘူး။သိလား။ Yes ဝင်ကြည့်ခုလုပ်တဲ့ကောင်ဘာကောင်မှလည်းမသိဘူး။နာမည်လည်းမသိဘူး။အဲ။တိုင်းလက်စစ်လား။ဘယ်လက်စစ်လဲ။အဲ့ဒါနေစပ်ပြီးအဆက်ဆက်အစင်ဆက်ကောင်လေအကုန်လုံးဂျိုဂျိုးနေရွက်ပဲ့တယ်ကြီးပဲ။သိလား။အေးအခုလက်ရှိတိုင်းကိုအုပ်ချုပ်နေတဲ့ကောင်ဆိုရဲကောင်ကလည်းဂျိုဂျိုးနေရွက်ပဲ့တယ်။စောက်ရည်ချင်းမရှိလား။စောက်ရည်ချင်းမရှိလား။မီး
င်းတို့အပြစ်မပေးနိုင်ငါတို့ခုမှ24နိုင်ငါတို့အပြစ်မရဘူး9နိုင်ချာ9နိုင်ချာရအဲ့ဒါတော့မမှန်ဘူးကြီးပဲဒီလားကြီးပဲစောက်ပေါ်တယ်မျိုးကြီးကသူကတော့ hip hop အစိုးရဗျူဟာဖြစ်ပါတယ်စတကအာနာသိမ့်လိုက်ပြီးကလေးကမြန်မာနိုင်ငံမှာအဆိုးရွားဆုံးကြုံတွေ့ရတဲ့လက်စမီဖြစ်တော်မူကိုလူမှုကွန်ရက်မှာဝေဖန်ပြောဆိုခဲ့သူဖြစ်ပါလေ။ဒါပေမဲ့နောက်တည့်ရမှာပဲအာနာသိမ့်စတဟာအဆိုးရောဗျူဟာကိုမြောက်တကုံကသူ့ရဲ့နေအိမ်မှာတွားရောက်ဖမ်းဆီးလိုက်ပြီးထောင်ဒဏ်အနည်း20ချမှတ်ခဲ့ပါလေ။အဆိုးရောဗျူဟာဖမ်းဆီးထောင်ချခံရပြီးနောက်မှာတော့လူမှုကွန်ရက်မှာလက်စမီဖြစ်တဲ့အကြောင်းဝေဖန်ပြောဆိုမှုတွေမရှိတဲ့လောက်နေပါသွားပါလေ။လူနောက်ကတော့ဘောတော့တော့မရှိပါဘူးမရှိတော့မရှိလို့အဲ့လိုစကားလေးပြောမိလို့စဲမိလို့ဘာလဲတော့ထောင်နေချပါကြချခဏခဏဖြစ်နေတာပဲလေလူနောက်ကထုတ်ပေါ်ပြောဆိုဖွင့်ရ1962ခုနှစ်အာနာသိမ့်ပြီးတဲ့အဲ့ဒီထက်ဗမာပြည်မှာလူနောက်ကထုတ်ပေါ်ပြောဆိုနေမှာမရှိတော့တာအဲ့တော့ကျွန်တော်တိုင်းပြည်မှာတူတူတမျိုးကျကျတဖုံနဲ့လူတွေကပြောနေကြတယ်ဆိုတာရင်ပတ်ထဲမှာဝေနာတဲ့အများကြီးပဲနော်ခံစားရတာဒုက္ခတွေမကျေနပ်တာတွေမတရားဆက်ဆံခံရတယ်မတရားပြုတ်မှုခံရတာတွေမတရားမှုတွေနိုင်တဲ့စီနေလောက်ခံရတာတွေနော်အဖွဲ့စည်းအားနဲ့ချိန်ချောက်ပြီးအုပ်ချုပ်ခံရတာတွေဒီမဆလာကိတခုလုံးပေါ့နော်ဆိုရှယ်လစ်ဆိုဒီပါတီရလို့ဆိုကြောက်ပါတယ်အဲ့ဒါပေါ့နော်အဲ့ပါတီလက်အောက်ခံရအကောင်စီတို့ပါတီတို့ဖြစ်ပေါ့အဲ့တော့အဲ့ဒီအကုန်လုံးကနောက်မှာစစ်တက်ရှိတယ်နောက်ဆုံးကတ်တုချလိုက်ဒါအခုမှဖြစ်လာတဲ့ကတ္တနာပေါ့အဲ့ဒီနောက်ပိုင်းကျွန်တော်လူလားနှောက်လာခြင်းလူမသိလာတဲ့ခြင်းတခုနဲ့ရှင်းနေပါ14 5နှစ်ပေါ့လေအဲ့လိုအရွယ်ရောက်လာအချိန်မှာငါနဲ့နားလည်လာတယ်เนาะဒီတိုင်းမှာမှန်တိုင်းလဲကိုယ်စိတ်ထဲရှိတိုင်းပြောလို့မရအောင်เนาะပြောရခါအန္တရာယ်ရှိတယ်ကိုပြောတဲ့စကားတခုနဲ့ကိုကြောက်ရတယ်เนาะကိုလို့တဲ့လို့ဆိုအဲ့လိုတိုင်းပြီးကိုနေလာတဲ့ခါကျတော့စိတ်ချင်းကြက်တာရယ်ဒါလူတယောက်မှာဒါတွေအကုန်လုံးအတုံးချဖို့ပဲအဲ့လိုအတုံးချတဲ့နေရာမှာလူလူချင်းပေါင်းလဲဆက်ဆံတဲ့နေရာမှာလူမှုချင်းဝတ်တွေလူစည်းကမ်းတွေခေးသိမ်းဆောက်ဆောင်ရောတွေ့ဘူးဒီပါဇက်ဒီဒီစာရေးတာကြာကိုလူကြောက်ကဒီလူကြောက်ဟိုကမရေးရဒီလိုမရေးရဆိုတာမရှိသင့်ပါဘူးအရက်ပဲအဖွဲ့အစည်းဒေတာဖုန်မြန်မာကပြည့်စုံထားတဲ့စည်ရင်အရာအာနာသိမ့်မှုဖြစ်ပြီးနောက်ပိုင်းစတက်ကိုဝေဖန်ပြောဆိုလို့ဖန်စီခံရသူအရေအတွက်ဟာ2022ခုနှစ်ဖေဖော်ဝါရီလကနေ2023ခုနှစ်စက်တင်ဘာလအထိတနှစ်ကျော်ကာလအတွင်း1306ဦးရှိခဲ့ပါတယ်လောလောဆယ်တော့လောလောဆာထုတ်ပေါ်ပြောဆိုခွင့်မရှိတော့ဘူးလို့ပဲပြောရမှာပေါ့ဗျာဒီ RSF reporter without border ရဲ့ဂိန်းကနန်းလွတ်လပ်စွာပြောဆိုခွင့်အညွှန်းအရဆိုမြန်မာပြည်ကနိုင်ငံ193နိုင်ငံနိုင်ငံ180မှာ193တော့တော်တော်ဆိုးပါတယ်ကျွန်တော်တို့က2020တုန်းကတော့ကျွန်တော်တို့က139ထိုင်းနိုင်ငံ140ထိုင်းနိုင်ငံနဲ့တစ်ဆင့်မြင့်ပါတယ်အဲ့လိုအခြေအနေကနေပြီးတော့အာဏာသိမ်းပြီးတဲ့ဟိုနေချင်းညချင်းမှာတော့လွတ်လပ်စွာပြောဆိုခွင့်မမဟုတ်ဘူးတခြားအခွင့်အရေးမျိုးစုံအကုန်လုံးစိတ်သုံးသွားပါတယ်သူတစ်ပြင်းတော့ကျွန်တော်တို့one version of true ပေါ့ဗျာအမှန်တရားဆိုတာတခုပဲရှိတော့တယ်အမှန်တရားတွေအများကြီးမရှိတော့ဘူးသူတင်စစ်တပ်ကသူတို့ပြောတာပဲအမှန်ကျန်တဲ့လူတွေကအမှန်မဟုတ်တော့ဘူးအဲ့အမှန်တရားပေါ်ထွက်တဲ့လူတွေလည်းဘုမာပြည်ကအခုဆိုရင်ကျွန်တော်ထင်တယ်တရုတ်နိုင်ငံပြီးရင်တရင်တော့အများဆုံးအဖန်ခံထားတဲ့တိုင်းပြည်ဖြစ်နေတာပေါ့နော်အဲ့တော့ရိုးရိုးလေးပဲပြောရမှာစဉ်လွတ်လပ်စွာပြောဆိုခွင့်ဆိုတာစစ်အာဏာသိမ်းတဲ့ဒီ2021 February ကလုံးဝမရှိတော့ဘူးလို့ပဲပြောပြရသေးတာဒီလူထုရဲ့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ကိုအာဏာသိမ်းစစ်တပ်ဟာပြင်းပြင်းထန်ထန်နှိပ်ကွပ်နေသလိုတစ်ဖက်မှာလည်းစစ်တပ် lobby တွေဟာ Facebook, Telegram စတဲ့ social media တွေကနေပြည်သူလူထုကိုစောင့်ကြည့်ပြီးစစ်တပ်ကိုစန့်ကျင်ကြောင်းအတိတ်ပဲတက်ရောက်စေတဲ့ profile ချိန်သူ၊တပ်ပုံတင်သူ၊ဝေဖန်ပြောဆိုသူတွေကိုရှာဖွေပြီးနာမည်လိစာနေတကွထုတ်ဖော်လို့ဖမ်းဆီးထောင်ချဖို့အရေးလှုပ်ဆော်ကြပါတယ်သူရဲ့လှုပ်ဆော်မှုတွေအတိုင်းအာနာတိန်စစ်တပ်ကယနေ့အထိပြည်သူပေါင်းများစွာကိုဖမ်းဆီးပြီးစစ်ခုံရုံးတင်ထောင်ချနေစေဖြစ်ပါတယ်မြန်မာနိုင်ငံမှာစစ်တပ်ရဲ့အာနာတိန်မှုကိုဆန့်ကျင်ကန့်ကွက်တဲ့အနေနဲ့အတန်တိတ်တပိတ် Silent Strike တွေပြုလုပ်ခဲ့ပူပါတယ်ဘယ်သူမှအပြစ်မထွက်အိမ်ထိမှာပဲတိတ်တိတ်ဆိတ်ဆိတ်နေနေပြီးအာနာတိန်မှုကိုဆန့်ကျင်ကြောင်းပြတာတဲ့ဒီလှုပ်ရှားမှုမှာမြန်မာပြည်သူလူထုဟာသခင်နဲ့ပါဝင်ခဲ့ပါတယ်ဒါပေမဲ့စစ်တပ်ဟာငင်းချန်စွာနဲ့တိတ်တဆိတ်နေတဲ့ပြည်သူတွေကိုအလွတ်မပေးခဲ့တဲ့အပြင်တပိတ်မစတင်ခင်ညကလေးကတပိတ်နေမှာမပါဝင်ချဖို့ပုံမှန်ပေါင်းစုံတက်ချင်းချောက်ပြောဆိုတာတွေပြုလုပ်ခဲ့ပါတယ်။ဒီနေ့တောင်တိုင်းမှာကိုပြောင်းကိုဟုတ်ပြီ။ဒီနေ့အားလုံးမိုက်ဆိုပြီးအကြောင်းကားတဲ့သတို့ရရမရှိတဲ့ယနေ့ဒီရောင်းချတဲ့ရှိပါသား။ဘုရားဆွေသာဥပါဒ်ဒီစီမံကိုဒီကအာဘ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 ာ
တန်တိတ်တပိနေပသက်လို့စစ်တပ်ဟာပြည်သူအနည်းဆုံး900လောက်ကိုဖမ်းဆီးခဲ့တယ်လို့သတင်းစာမျက်နှာတွေပေါ်မှာတွေ့ရပါတယ်။ဒီအထင်းမှာတချို့ပြည်သူတွေဟာတပိနေတုံကမိမိပိုင်ဆိုင်တဲ့ဈေးဆိုင်တွေကိုပိတ်ထားခဲ့ပြီလို့ဖမ်းဆီးခံရတာဖြစ်ပြီးဈေးဆိုင်တွေပါချိတ်ပိတ်တိမ်းဆေးခံခဲ့ရပါတယ်။2023ခုနှစ်ဇွန်19ရက်နေ့မှာကြာရောက်ခဲ့တဲ့ဒေါ်အောင်ဆန်းစုကြည်ရဲ့88နှစ်ပြည့်မွေးနေ့မှာလေမြန်မာပြည်သူလူထုဟာစစ်အာဏာသိမ်းမှုကန့်ကွက်တဲ့အနေနဲ့ပန်တပိတ်ပြုတ်လုခဲ့ပါတယ်။မိမိရဲ့ဦးကောင်းမှာနင်းစစ်ပန်ဒါမှမဟုတ်တခြားပန်တစ်ခုကိုပန်ဆင်ပြီးဒေါ်အောင်ဆန်းစုကြည်ကိုအောက်မေ့တတိယကျောင်းနဲ့အာဏာသိမ်းမှုကန့်ကွက်ကြောင်းငြင်းချမ်းစွာဆန္ဒထုတ်ဖော်မှုတစ်ခုဖြစ်ပါတယ်။ဒါပေမဲ့ပန်တပိတ်နေမှာပဲအာဏာသိမ်းစစ်တပ်ဟာပန်ပန်သူ၊ပန်ရောင်းသူ၊ပန်ဝေသူပန်ပန်ထားတဲ့ပုံ Facebook မှာတင်သူစုစုပေါင်း100ကျော်လောက်ကိုဖမ်းဆီးခဲ့ပြီးပစ္စည်းတင်တာတွေဖျက်ဆီးတာတွေပြုတ်လုခဲ့ပါတယ်။ဒီအထိမ်းမှာအချို့ကတော့ချိန်ချောက်တားဆီးခံရပြီးအချို့ကတော့ရေစခန်းမှာငွေတိမ်ပေါင်းများစွာလက်ထိုးပြီးမှပြန်လေလူမြောက်ခဲ့ပါတယ်။ပန်းတပိတ်နေတော့ကပန်းဆိုင်ဖျက်ဆီးခံရတဲ့တနင်္သာရီတိုင်းအတွင်းကပြည်သူတို့ကိုတွိတ်ဆုံမင်းမြန်းနိုင်ဖို့စူးစမ်းခဲ့ပေမယ့်သူ့ရဲ့လုံခြုံရေးအရာဖြေဆိုပေးဖို့ငင်းဆန်ခဲ့ပါတယ်။ဒါဥပဒေမှမဟုတ်ပဲဒါပြစ်မှုမှမဟုတ်ပဲ။ပန်းမှန်ကဘာဖြစ်လို့လဲ။လူတွေဈေးမြောင်းတာပါပြည်ရောင်းနေမှရောင်းမှာဒါရာဇွဲမှုလည်းမဟုတ်ပြစ်မှုလည်းမဟုတ်တရားဥပဒေမှာရာဇွဲကြောင်းလို့တရားမှာကြောင်းလို့သူကလည်းသူရှိတယ်အဲ့တော့ဘယ်ဟာထဲမှာအကျုံးဝင်တဲ့လူအတိုင်းဝိုင်းကိုလည်းမထိခိုက်စေတဲ့အပြစ်မှုတွေကိုလူတွေကအန္တရာယ်ကင်းအောင်ရှာဖွေပြီးတော့ကိုယ်ဆက်ကျင်တော်တော့ကိုထုတ်ဖို့အောင်ပါအဲ့လိုထုတ်ဖို့တဲ့နေရာမှာမရင်ဥကဘောရင်ရင်ချင်းချင်းနဲ့မရိုင်းဆိုင်မဲ့နဲ့ဟိုအကြမ်းဖက်မှုတွေတောင်းကျမှုတွေမပါပဲနဲ့ဥကပန်းလေးတွေပန်တာလို့အဲ့ဒီလိုက်ပြီးတော့ဒါကခင်ဗျာဘာဖြစ်လဲပန်းပန်းတာတရားဥပဒေမှာထင်တယ်ဆိုပြီးတော့တရားစီရင်လို့မရတာတရားဥပဒေဆိုတာလူတယောက်အပြစ်ရှိတယ်ဆိုရင်တက်တည်တက်ကြရခိုင်ခိုင်လုံလုံနဲ့နော်အထောက်အထားအပြစ်အစုံနဲ့နော်သူကအဲ့ဒါအောင်သိကြပြီးဆုံးမှသူကစင်ရချတာအထင်နဲ့စင်ရချလို့မရပန်းဆိုတာအဲ့ဒီသဘိတ်နဲ့မပတ်သက်တဲ့လူလည်းပန်းမှာပဲလေပန်းဆိုတာဖျားတဲ့လူလည်းတင်မှာပဲမိလာဆုံးဒီပါလေးရှိလို့ရှိရင်လဲဟဲ့လားနောက်ဆုံးတည်ရတဲ့အောင်ပန်းခွေလုံးတွေရမယ်ဒါလူအတော့ဆောင်ပစ္စည်းပဲနော်ဒီဒီဥစားကိုအဲ့လိုနေရမှာအိဟာတွေတွေ့လို့အဲ့ဓာတွေပန်လာလို့ကင်လာလို့ဖမ်းတယ်ဆိုတော့အဲ့ဒါဥပဒေလားဒီလူလူတို့ကလမ်းပေါ်မှာထွက်ပြီးတော့ဆန္ဒပြရတဲ့ပုံမှာဖိနှိပ်တဲ့အခါမှာဟိုအခက်အခဲမျိုးစုံနဲ့တို့ဖိနှိပ်တာကိုခံရတယ်။အဲ့တော့ဘာဖြစ်လဲဆိုတော့ဒီဆိုရှယ်မီဒီယာသုံးပြီးတော့တို့ရဲ့ဆန္ဒတွေထုတ်ဖော်ချက်တွေကိုရေးသားကြတယ်ပြောဆိုကြတယ်။အဲ့ဒီပုံမှာဘာပြန်လုပ်လဲဆိုတော့ဒီဆိုရှယ်မီဒီယာကိုသုံးပြီးတော့ထုတ်ဖော်တဲ့လူတွေကိုပြန်ပြီးတော့လိုက်လံဖမ်းဆီးတာတွေစောင့်ကြည့်တာမျိုးတွေပြီးရင် Telegram Channel မှာနှီးမျိုးစုံနဲ့ပုံဖော်ပြီးတော့တရုတ်ဖြတ်ပြီးတော့ဖမ်းဆီးဖို့အတွက်ဆိုပြီးတော့လှုံ့ဆော်တာမျိုးဒါမျိုးတွေပြန်တွေ့ရအဲ့တော့အဓိကပြောချင်တာတော့ပြည်သူလူထုကိုအကြောက်တရားရအောင်လို့နှီးမျိုးစုံနဲ့ပုံဖော်နေရဆိုတဲ့ဟာပေါ့နော်အဲ့တော့လက်ရှိမှာလောလောဆယ်ထုတ်ဖို့ပြောဆိုခွင့်အခြေအနေအနေအထားကတော့အရန်ကိုစိုးဝါနေတဲ့အနေအထားကိုရောက်နေတယ်။ဘာကြောင့်လဲဆိုတော့လူထုကိုအကြောက်တရားထည့်ပေးပြီးတော့လူထုမပါဝင်အောင်လို့စံတင်နိုင်ရော့သွားအောင်လို့လုပ်နေတဲ့ဟာအဓိကအချက်အနေနဲ့တွေ့ရတယ်ပေါ့အထက်မှာဖော်ပြခဲ့သလိုပန်းပန်လို့ profile chain လို့ဝေဖန်ပြစ်နေမိလို့စသဖြင့်ခေါင်းစံပေါင်းစုံတက်ဖန်ဆီးခံရပြီးပြန်လေလွမြောက်လာတဲ့ဗီဒီယိုတွေကိုတွေ့ဆုံမေးမြန်းနိုင်ဖို့စူးစမ်းခဲ့ပေမယ့်အများစုဟာဖြေဆိုဖို့ငြင်းဆန်ခဲ့ကြပါတယ်လူဒီကမောစကားကိုတွန်လာပုတ်ကားစမျိုးမှုပဲနော်ကိုရဲ့လွန်လာစထုတ်ဖို့ပြဆက်ခွဲခွဲရရဝေဖာစာမျိုးသဘောမကြဝဲကြောတခုခုပြသမိကြလုံမိကြဖခါရသူလေးပေါ့နော်ကျွန်တော်နေ့နောက်လိုင်လတ်ခိစက်ခိမောစူစူဘလူယောနေဆလောဒီစေရမိခဲ့ပါအဲ့မှုထဲမှာဟဲ့မျိုးဖြစ်စက်မျိုးနော်တူရလို့ဆိုတော့ပတ်တပင်းနေမှာပိုင်ရပိုင်ရနေကြပေါ့နော်တကယ်ဆိုသူကရေးတဲ့နေစာပတ်ဆက်ဖွာတော့ပိုင်ရနေလူတွေရောပြဲအဲ့ဘယ်မှာပတ်တပင်းနေမှာစက်တာလေးရောသူရဲ့ site ထဲဘောနော်ဝင်လာပြီးတဲ့ဆိုတော့ပိုင်ရနေကြဆိုပြီးတော့သူပါလေကိုဖြစ်စီဆော်ရတယ်သူဆိုင်လဲကြွတ်ဖြစ်စီဆော်ပေါ့နော်ပြီးရလူလဲကြွတ်ချီချော်ဆော်ရအမှုမျိုးနဲ့တော့သူလေးလဲကြောတို့တွေ့ရမကတကူရော Facebook မှာနှုတ်တော်လိုက်ရေး profile ချေကြော်ဖခါရပြီးရစကြောရေးမှာနှိစက်ခါရပေါ့နော်ပြီးတော့သူမှုရေးဆက်ခါရပြီးတဲ့ဆိုတော့ထောက်ကခါလိုက်ရအဲအမှုမျိုးဖြစ်စိုးလေးလဲကြောတို့တွေ့ရ
那他对要来了，会不他么？谁按那地走，啥节奏啥的耶？谁搞石油会跑啥的耶？这些不会写的，俺们才收不呢，俺们的表路就拍开了，对的，多多秒秒对开了。俺们的包不呢，就那里呢，都能就开了，撇下的包嘛，撇下的哦，挨到表写着，来去写去嘛。都是二楼，就那年三来吧。二楼他妈都你咋穿咋得过了？得穿了，伊么家也没得做手艺做手表哎，得穿了，过夜六穿衣，手艺手表个。那他都来不呢？啊，我没有拍开要不再说，你谁开要不要？他拍开要走，手艺做手表个看表。那是你妈比多露出钱的阿罗。နှုတ်နဲ့ပြောရင်လည်းဖန်းအမှုအရာနဲ့ပြတ်တရင်လည်းဖန်းအတန်တိတ်ထားရင်လည်းဖန်းနီလန်မျိုးစုံနဲ့အဖက်ဖက်ကနေဖိနှိပ်ခံရတဲ့အခြေအနေဖြစ်လို့နေပါတယ်ဒီကျွန်တော်တို့မြန်မာနိုင်ငံဒီမြန်မာနိုင်ငံသားတွေအကုန်လုံးကနေ့တိုင်းနေ့တိုင်းကချိုးဖောက်မှုတွေပဲခံစားနေရတယ်လူခွင့်ရေးလူသားမဆန်တဲ့နှိပ်စက်မှုတွေလူသားမဆန်တဲ့ဖိနှိပ်မှုတွေပဲနေ့တိုင်းခံစားနေရအဲ့တော့ကျွန်တော်တို့ရဲ့လူသားမဆန်တဲ့ဒီလူခွင့်ရေးချိုးဖောက်မှုတွေနေ့တိုင်းခံနေရတာကိုကျွန်တော်တို့ကထုတ်ပေါ်ပြောဆိုခွင့်မရှိဘူးလုံးဝပျက်သုံးနေရဆိုတော့ကျွန်တော်တို့မှာဘာမှဘာအခွင့်အရေးမှမရှိတော့ဘူးအဲ့တော့အဓိကကျွန်တော်တို့အမြဲတမ်းပြောလူခွင့်ရေးလို့ပြောတဲ့အခါမှာလူလက်စာထုတ်ပေါ်ပြောဆိုခွင့်ကအခြေခံကြားတဲ့အချက်လည်းဖြစ်တာ哦ဆိုတော့ကျွန်တော်တို့ရဲ့ပုံမှန်နေ့တူကကျွန်တော်တို့ဥပမာဆိုလို့ရှိရင်ကျွန်တော်တို့နေ့တူကကျွန်တော်တို့ဥမာထားပါတော့နိုင်ငံတွင်းထဲမှာကျွန်တော်တို့မီးပြတ်နေရမီးပြတ်တဲ့ကိစ္စကိုကျွန်တော်တို့ဝေဖန်လို့မရဘူးဒါကနိုင်ငံရေးအရာဆိုပြီးတော့အခုလက်ရှိဒီစက်ကောင်စီကိုတွားပြီးတော့ဟိုဘာလို့ဝေဖန်နေထောက်ပြတယ်ဆိုတဲ့အရာမျိုးတွေပေါ့ဥမာနေတိုင်းကျွန်တော်တို့ကိုယ်တိုင်ကြုံတွေ့ခံစားနေရတဲ့နေ့တူတူကအခက်အခဲတွေပေါ့နော်ပြဿနာတွေဖြေရှင်းရမယ့်အရာတွေတော့ကျွန်တော်တို့မှဝေဖန်ခွင့်မရှိဘူးပြောပိုင်ခွင့်မရှိဘူးပေါ့နော်ဘယ်သူ့ကိုပြောရမလဲဆိုတာထက်ပြောပိုင်ခွင့်လွတ်လွတ်လပ်လပ်ပြောပိုင်ခွင့်မရှိဘူးအဲ့တော့အဲ့ဒီတစ်ခုအချိုးပေါက်ခံရတဲ့ဖိနှိပ်ခံရုံနဲ့ကျွန်တော်တို့ကလူခွင့်ရေအကုန်လုံးကျွန်တော်တို့မှဆုံးရှုံးနေပြီပေါ့နော်သူသိပြန်တော့အဲ့ဒါ digital rights ပေါ့ဗျာကျွန်တော်တို့ကတော့ US ကထုတ်တယ် digital rights မှာနိုင်ငံ90မှာလည်းပုံမှန်ပြရဒုတိယကဘာမှာဒုတိယအစိုးဆုံးဖြစ်နေတာပေါ့နော်အထူးသဖြင့်တော့ဟိုတလောက view ရလို့ပြောတယ်မီးပြတ်တာပြောတယ်သူထောင်ချတယ်အဲ့တော့ဒီကလည်း digital surveillance လို့ခေါ်တာပေါ့ဗျာ digital platform မှာလည်းအခုမနေ့တနေ့ရပဲအခုဟိုကချင်မှာလိုင်စာနာတုတ်ကတဲ့စကံပုံကျဲလို့ဆ iam တရားဝင်ပြီးတော့ comment ရေးတာဝင်ဖန်သွားတယ်အဲ့လိုပဲတချို့သတင်းစာစရာတွေအနောက်ရောက် profile လေးထိန်းတာနဲ့ပြောင်းသွားဝင်ဖန်သွားတယ်ပေါ့တကယ်တော့စစ်တပ်ကသူလုပ်နေကြအကြောက်တရားပါကြောက်အောင်လို့ပါဆိုတော့အထူးသဖြင့်ကိုယ့်ရဲ့ opinion ပေါ့လွတ်လပ်စွာအမြင်ပြောဆိုခွင့်တော့မပေးတော့ဆိုလိုတာကတော့မြန်မာပြည်မှာကျွန်တော်ကလို့သတင်းမီဒီယာလွတ်လပ်ခွင့်စိတ်သုံးတယ်လို့ကျွန်တော်တို့ digital rights လို့ခေါ်တဲ့လူတွေရဲ့လွတ်လပ်စွာဟိုအမြင်တွေအမြင်ရှိခွင့်အထူးသဖြင့် digital platform တွေကျွန်တော်တို့ phone တွေ social media တွေပါ service နှံလောက်ပြီးတော့မင်းတို့ဘာမှမလုပ်နဲ့မင်းတို့ pay brother this watching ပေါ့မင်းတို့စောင့်ကြည့်နေတယ်ဒီဟာမင်းတို့ငါတို့နဲ့မတူတဲ့အမြင်ဘာမှမပြောနဲ့နောက်ဆုံးတော့ဒီလိုအတန်နေစိတ်သုံးအောင်ကြိုးစားနေရပါကိုကိုပြန်ကြည့်တော့တိုင်းတစ်ပါးသားလားအောက်ချုပ်လားမဟုတ်ဘူးကျွန်နေလည်းမဟုတ်ဘူးအဲ့ဒါကိုဟိုလူကြောင့်ဒီလူကြောင့်မပြောရမဆိုရမဟုတ်တာကိုရှစ်လုံရတယ်ပါဝါရှိတဲ့လူဝိရှိတဲ့လူတရားဝင်လောက်တာဆိုရင်မပြောရတော့ဘာလို့ပြောလိုက်ရင်ပြောတဲ့လူဒုက္ခပြန်ရောက်တယ်ဆိုတော့အဲ့လိုတိုင်းပြည်မျိုးဖြစ်တဲ့အတွက်ဒီလွတ်လပ်သွားပြောရေးဆိုမယ်ဆိုတဲ့အကြောင်းကိုလူအခွင့်အရေးနဲ့တူလွတ်လပ်တဲ့တိုင်းပြည်တွေလွတ်လပ်တဲ့လူတရားရဲ့ဘဝရဖို့အတွက်ဆိုပြီးတော့လူတွေကတဖြည်းဖြည်းနဲ့အခုတော်လိုင်းရေးဆိုတဲ့နေရာကြီးရောက်လာတာပဲအခုမှစဖြစ်တဲ့ယောဂါပေါ့ဒီယောဂါကြာပြီနော်ဒါအခုဖြစ်တော့ယောဂါရဲ့ရင့်ပြီပြီးတည်နေပြီအရန်ကိုက်ခဲနေပြီအခုအနာပေါက်နေချိန်ပြီးတည်ပြီးတော့အနာပေါက်ပြီးမှရနော်သက်သာပါနော်ကိုက်တာခဲတာလေအော်နေဟစ်နေညင်းညူနေတာလေမရှိတော့တဲ့အချိန်ပေါ့နော်ယောဂါကင်းစင်သွားယောဂါသက်သာပါဆိုတော့အခုအဲ့လိုမသက်သာနေလေးမှာပြီးတည်နေပြီးတော့ရင့်ကိုက်နေတဲ့အနာကြီးရဲ့ဒဏ်တိုင်းမလို့သိတယ်Don't give up, don't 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 give up, don't